အားလုံးပဲမင်္ဂလာပါဒီတစ်ပတ်မှာပြန်လည်ပြီးမှဂျန်စီလူငယ်တွေနဲ့ပြန်တွေ့ရတာအထူးပင်ဝမ်းသာတာဖြစ်ပါတယ်ဒီနေ့မှာကျွန်မနှုတ်ပတ်အနေငယ် sharing လုပ်ချင်တာဖြစ်ပါတယ်အဲ့ဒီကဘာလဲဆိုရင်เนาะကျွန်မလူနှမျိုးအကြောင်းကိုကျွန်မအနေငယ် sharing လုပ်ချင်တာဖြစ်ပါတယ်เนาะအားလုံးပဲအထူးစိတ်ဝင်စားမယ်လို့ကျွန်မအထူးယုံကြည်တယ်ကျွန်မကိုယ်တိုင်လည်းเนาะအရန်ကောင်းကြည့်ရတဲ့အရာဖြစ်တယ်လို့အားလုံးကိုပြပတ်ချင်တာဖြစ်ပါတယ်နော်ဒီကနေ့မှာเนาะကျွန်တော်ပြောပြချင်တဲ့အရာကဘာလဲဆိုရင်ကျွန်တော်တို့လူတော်တော်များများကပေါ့เนาะလူငယ်ဘဝကိုတစ်ခါပဲရတာဖြစ်တယ်เนาะလူတိုင်းရဲ့အသက်တာထဲမှာလူငယ်ဘဝဆိုတာတစ်ခါပဲရတယ်ဒါပေမဲ့အဲ့ဒီတစ်ခါပဲရတဲ့လူငယ်ဘဝမှာကျမတို့ကအကျိုးရှိနေကျမတို့ကเนาะဖြတ်ကျော်ရမှာဖြစ်ပါတယ်เนาะကျမတို့လူငယ်ဆိုတာကျမတို့เนาะကျမတို့အားကျစရာတွေအများကြီးရှိတယ်ပေါ့เนาะအပြင်မှာပြောမယ်ဆိုရင်ကျမတို့အားကျရမယ့်အရာအပြင်လောကမှာပေါ့เนาะကျမတို့အားကျရမယ့်အရာများတယ်เนาะပြီးတော့လူငယ်ဘဝဆိုတာကျမတို့เนาะတွေးတဲ့အရာလည်းအများများတယ်ပြီးတော့နောက်တစ်ခုကဘာလဲဆိုရင်စိတ်ဝင်စားတဲ့အရာလည်းအများများတယ်ဒါကြောင့်ကျမတို့ကလူငယ်ဖြစ်တဲ့အတွက်ကြောင့်မို့เนาะဟိုအရာလည်းမီးစမ်းချင်တယ်ဒီအရာလည်းကျမတို့မီးစမ်းချင်တယ်ပြီးရင်ဘယ်အရာမဆိုပေါ့เนาะစိတ်လှုပ်ရှားပြီးမှဘာမဆိုယူယူတူတူနဲ့လုပ်တဲ့အရွယ်တွေဖြစ်တယ်เนาะအဲ့မျိုးဆိုတော့ကျမတို့လူငယ်တွေဖြစ်တဲ့အချိန်မှာကျမတို့ကလောကမှာဆွဲဆောင်တဲ့အရာတွေလည်းအများများတဲ့အကြောင်းမလို့ကျမတို့ဒီခေတ်ကာလမှာကျမတို့လူငယ်တွေကဘယ်လိုမျိုးအသက်ရှင်ရမလဲဆိုရင်ဒီနေ့ကျမတို့ကတမန်တတိအသက်ရှင်ဖို့လိုတယ်ဖျားစကားကိုကျမတို့နားထောင်ပြီးအသက်ရှင်ဖို့လိုတာဖြစ်ပါတယ်လူငယ်ဘဝမှာကျမတို့ကပေါ့နော်တတိမထားပဲနဲ့ပေါ့ပြက်ပက်ပဲအသက်ရှင်လိုက်မယ်ဆိုရင်ကျမတို့လူငယ်ဘဝမှာအမားတစ်ခုကြောင့်ကျမတို့ဘဝတစ်ခုလုံးပေါ့နော်ပြောမယ်ဆိုရင်ပျက်စီးသွားတဲ့အရာတွေနော်အညွန့်ချိုးချင်းခံရတဲ့အရာတွေအများကြီးနော်ဖြစ်သွားနိုင်တာဖြစ်တယ်ဒါကြောင့်မလို့ကျမဒီမှာရှင်းကြီးကိုမောင်မပြပြချင်တယ်ဒီနေ့လူငယ်ဘဝမှာနော်ဆွဲဆောင်တဲ့အရာတွေအများတယ်လောကအရာတွေအများများတယ်ဒီအဲမှာကျမတို့ကဒီနေ့ပညာရှိနဲ့အသက်ရှင်ဖို့လိုအပ်တာဖြစ်ပါတယ်အာမင်โอเคအခုချိန်မှာတုတ်တန်ခန်းကြီး73အငယ်20ကိုကျွန်တော်တို့အတူတူကဖတ်ရအောင်ဒီမှာဗာရေးထားလဲဆိုရင်တုတ်တန်ခန်းကြီး73အငယ်20ပညာရှိတို့နဲ့ပေါင်းဖော်တော့သူဒီတဲ့ပညာရှိတတ်ဤတဲ့လူမိုက်တို့နဲ့ပေါင်းဖော်တော့သူမူကပျက်စီးတတ်ဤတဲ့အင်္ဂလိပ်ကျမ်းစာထဲမှာဆိုရင်ဒီလိုရေးထားတယ် He that walk with wise men shall be wise but a companions of fool shall be destroyed ဒီမှာဗာပြောထားလဲဆိုရင်လူမိုက်နဲ့ပေါင်းဖော်တဲ့သူကနော်ပျက်စီးမယ်တဲ့ပညာရှိနဲ့ပေါင်းဖော်တဲ့သူကပညာရှိလာမယ်တဲ့ဒီနေရာမှာကျွန်တော်တို့လူနှမျိုးကိုတွေ့ရတယ်နံပါတ်1လူမျိုးကဘာလူမျိုးလဲဆိုပညာရှိဆိုတဲ့လူမျိုးဖြစ်တယ်နံပါတ်2ဆိုတဲ့လူမျိုးကဘယ်လိုမျိုးလူမျိုးလဲဆိုရင်လူမိုက်ဖြစ်တယ်โอเคเนาะပညာရှိနဲ့လူမိုက်ကဘယ်လိုမျိုးကွာခြားချက်ရှိလဲဆိုရင်ဒီနေရာမှာကျွန်မနှုတ်ကပတ်တော်နဲ့အညီအနေငယ်ထပ်ပြီးမှ sharing လုပ်ချင်တာဖြစ်ပါတယ်ဒီမှာပညာရှိလို့ပြောတဲ့အချိန်မှာเนาะတုတ်တန်ခန်းကြီး1အငယ်ခုမှာဆိုရင်ဗာပြောထားတယ်ဆိုရင်ထာဝရဘုရားကိုကြောက်ရင်တဘောဒီတဲ့ပညာကြီးအချုပ်ချဖြစ်ဤတဲ့လူမိုက်တို့ဒီပညာနဲ့ဥပဒေတော်ကိုမတိမမြင်ပြုတတ်ဤတဲ့ဒီမှာဗာပြောထားတယ်ပညာရှိဆိုတဲ့လူတွေကသူတို့ရဲ့အကျင့်သူတို့ရဲ့အတ္တတာကဘယ်လိုမျိုးရှိလဲဆိုဘုရားကိုကြောက်ရင်တော့အတ္တတာရှိတာဖြစ်တယ်လူမိုက်တွေကတော့ဘုရားကိုမထိမမြင်လုပ်တဲ့သူတွေဖြစ်ပါတယ်နော်ဒီမှာအရင်ဆုံးကျွန်မပြောပြသွားချင်တယ်ပညာရှိဆိုတာဘယ်လိုလူမျိုးလဲဆိုနံပါတ်1ဘုရားကိုကြောက်ရင်တော့သူဖြစ်တယ်ဘုရားကိုကြောက်ရွံ့ပြီးမှအသက်ရှင်တော့သူဖြစ်တယ်ပြီးတော့ယောမအခန်းကြီး7အငယ်21မှာရေးထားတဲ့အရာတစ်ခုရှိတယ်အဲ့ဒီအရာကဘာလဲဆိုရင်အစိုးအဖြစ်အရှုံးမခံနဲ့အကောင်းအဖြစ်အစိုးကိုနိုင်လို့တဲ့အင်္ဂလိပ်ကျမ်းစာမှာဆိုဘယ်လိုပြောထားလဲဆို do not be overcome by evil but overcome evil with good ဒီမှာဘာတွေ့ရလဲဆိုရင်အစိုးအဖြစ်အရှုံးမခံနဲ့တဲ့နော်အကောင်းအဖြစ်အစိုးကိုနိုင်လို့တဲ့ဒီမှာပညာရှိတဲ့သူတွေကဘလောက်ပဲအခြေအနေဆိုးတွေဖြစ်ပါစေနော်ဘလောက်ပဲနော်အခက်တွေ့တွေဖြစ်ပါစေအဲ့ဒီအရှုံးတွေထဲမှာနော်သူတို့ကဘယ်လဲဆိုတော့ယနေ့အစိုးတွေထဲမှာအရှုံးတွေထဲမှာအမြဲတမ်းအကောင်းဆုံးကိုသူတို့က represent လုပ်တဲ့သူတွေဖြစ်ပါတယ်ကျွန်မဘဒုအကြောင်းနဲ့ပတ်သက်ပြီးမှကျွန်မပြောပြချင်တယ်ဆိုရင်ကျွန်တော်တို့အားလုံးသိပြီးသားဖြစ်တယ်နော်ကျွန်မဒိုင်လအကြောင်းနဲ့ပတ်သက်ပြီးမှပြောပြချင်တာဖြစ်ပါတယ်ဒိုင်လကလူငယ်ပါပဲเนาะကျွန်တော်တို့လိုမျိုး teenager တွေဖြစ်ပါတယ်เนาะအဲဆိုလူငယ်ပါပဲဒါပေမဲ့လည်းเนาะ तू ကလူငယ်ဖြစ်ပေနဲ့တခြားတိုင်းပြည်မှာကျွန်အနေနဲ့တွားပြီးအလုပ်လုပ်ရတယ်เนาะကျွန်အနေနဲ့တွားပြီးမှအသက်ရှင်ရတဲ့ချိန်မှာလည်းတကယ်တမ်းပြောရင်သူ့မှာအဲ့ဒီတိုင်းပြည်မှာเนาะသူမိဘတွေလည်းမရှိပါဘူးသူညီကိုမောင်မတွေလည်းမရှိပါဘူးပြောမယ်ဆိုကျွန်အလုပ်ဆိုတာလာခလည်းမရဘဲနဲ့ရှင်ဘရဲ့နန်းတော်ထဲမှာเนาะ तू ဒီစားတောက်တဲ့နေရာတွေမှာ तू အစေခံရတာဖြစ်တယ်အဲ့ဒီအချိန်မှာရှင်ဘရဲ့စားကျွင်းစားချက်တွေကပြောမယ်ဆိုရင်ညစ်ပတ်တယ်ဆိုတာကเนาะကျွန်မပြောချင်တာအစားတောက်ညစ်ပတ်နေအောင်ပြောတာမဟုတ်ပါဘူးပြောမယ်ဆိုရင်ညစ်ညူးတဲ့အစားတောက်တွေပါတယ်အရက်တွေเนาะမကောင်းတဲ့အရာတွေအများကြီးပါတာဖြစ်တယ်လူငယ်ပဲเนาะပြောမယ်ဆိုရင်ဒီအရာတွေကเนาะtry เนาะစမ်းကြည့်လို့ရတယ်တောက်ကြည့်လို့ရတယ်သုံးကြည့်လို့ရတယ်ဒါပေမဲ့ဒိုင်လတက်တာကလည်းညဉ့်ညမ်းတဲ့အရာတွေကိုတဲ့သူ့တက်တာတဲ့ဘတော်မှဝင်ခွင့်မပေးဖြစ်တယ်ဒီကျမ်းစာမှာဘာကိုတွေ့ရလဲဆိုရင်
အစိုးအဖြစ်အရှုံးမခံနဲ့တဲ့အကောင်းအဖြစ်အစိုးကိုနိုင်လို့တဲ့သူ့ဘဝကစိုးပါတယ်သူများအတိုင်းပြည်မှာဂျွန်အဖြစ်အသက်ရှင်ရတယ်မိဘဆိုတာလည်းဘယ်မှာရှိလို့ရှိမှမသိတော့ဘူးအသက်လည်းငယ်ပါတယ်နော်ဒီလိုမျိုးသူ့ဘဝကစိုးတယ်သူ့ဘဝကနော်အရှုံးတွေထဲပဲဆိုပြီးမှသူ့ဘဝကိုဒီလိုပဲနော်ဖြစ်တယ်လို့ပဲနေလိုက်တဲ့သူမဟုတ်ဘဲနဲ့သူဟာယနေ့အဲ့အစိုးတွေထဲမှာယနေ့ဆုံးရှုံးမှုတွေရဲ့အထဲမှာသူဟာအကောင်းဆုံးကိုယနေ့သူဟာဘယ်လိုမျိုးပြောမလဲအကောင်းဆုံးကိုသူရွေးချယ်ပြီးအသက်ရှင်တာဖြစ်ပါတယ်ဒီနေရာမှာဘာကိုတွေ့ရလဲဆိုဒန်ယေလကလေဖះကိုကြောက်ရွံ့နေသူဖြစ်တယ်သူကရှင်ဘရင်ကိုကြောက်တာထက်ဖះကိုပိုကြောက်တာဖြစ်တယ်ယနေ့တကယ်တော့ပြောရှင်ဘရင်ကမရဘူးတောက်ရမယ်စားရမယ်လို့ပြောရင်သူဘယ်လိုလုပ်မလဲဒါပေမဲ့သူကလေရှင်ဘရင်ထက်ယနေ့ဘာလုပ်လဲဆိုဖះစကားကိုနားထောင်တာဖြစ်တယ်ရှင်ဘရင်ထက်ဖះစကားကိုနားထောင်ပြီးမှ तू ကဘာလုပ်လဲဆိုရင်ဖះမကြိုက်တဲ့ຢာကိုရှောင်တာဖြစ်တယ်ဒါကြောင့်မို့ဒန်ယေလရဲ့အသက်တာထဲမှာနော်သူများနဲ့မတူတဲ့ဉာဏ်ပညာစေစားကိုဘုရားတခင်တူပေးတာဖြစ်တယ်ဖះကိုကြောက်ရွံ့တဲ့သူတွေရဲ့အသက်တာထဲမှာအောင်မြင်တဲ့အသက်တာကိုရရှိတာဖြစ်တယ်ဖះမကြိုက်တဲ့ຢာကိုရှောင်တဲ့အခါမှာဖះစီကနေထူးခြားတဲ့ဉာဏ်ပညာကိုသူ့သက်တာထဲမှာပိုင်ဆိုင်ရတာဖြစ်ပါတယ်တချို့တွေကျမတို့အဲ့ဒီစကားပုံကြားဘူးမှာပါနော်ယောမမှာနေယောမမှာချစ်ယောမလို့ကြည့်ရမယ်ဟုတ်တယ်နော်ဒီစကားပုံကကြတော့နော်ကျမတို့တချို့နေရာမှာတချို့နေရာတွေအတွက်တော့မှန်ကောင်းမှန်တယ်ဒါပေမဲ့တချို့နေရာမှာတော့မမှန်ဘူးဖြစ်တယ်အဲ့ဒါဒန်ယေလဆိုရင်လည်းတခြားတိုင်းမှာဂျွန်နေနဲ့အလုပ်တလုပ်တဲ့အချိန်မှာအဲ့ဒီမှာနော်မတန့်ရှင်းတဲ့အစားအစာတွေညှဉ်းညူးတဲ့အစားအစာတွေကိုသူ့ရဲ့အသက်တာထဲမှာသူမတုံးဘူးဖြစ်တယ်အဲ့ဒီတိုင်းပြည်မှာရောက်သွားပြီမဲ့အဲ့ဒီတိုင်းပြည်မှာအလုပ်လုပ်ရပြီမဲ့သူ့ရဲ့ယုံကြည်တဲ့ဖះကိုယနေ့သူဘယ်တော့မှမစွန့်ဖြစ်တယ်သူဖះကိုကြောက်ရွံ့ခြင်းနဲ့အသက်ရှင်တာဖြစ်တယ်ဒါကြောင့်ဒီမှာရှေ့ညီကိုမောင်မတွေပြောချင်နံပါတ်1အချက်အနေနဲ့ပညာရှိတဲ့သူဆိုဖះကိုကြောက်ရွံ့တော့သူဖြစ်တယ်ပညာရှိတဲ့သူတွေကယနေ့နော်ပြောမယ်ဆိုရင်အစိုးအဖြစ်အရှုံးမခံမနဲ့အကောင်းအဖြစ်အစိုးကိုနိုင်တဲ့သူတွေဖြစ်ပါတယ်။ဒါကြောင့်မလို့ပညာရှိတဲ့လူတွေရဲ့အသက်တာထဲမှာဘလောက်ပဲအခြေအနေဆိုးပါစေမိဘပဲမရှိတော့ဘူးလေတခြားနိုင်ငံမှာပဲနေသည်ဖြစ်ပါစေယနေ့သူ့ရဲ့အသက်တာဟာယနေ့ဖះကိုကြောက်ရွံ့ပြီးအသက်ရှင်တာဖြစ်ပါတယ်။အာမင်။နံပါတ်2အချက်နေတဲ့ဒီမှာဘာတွေ့ရလဲဆိုလူမိုက်ဆိုတာပါလေ။လူမိုက်ဆိုတာဘယ်လိုမျိုးလူလဲဆိုရင်စာလံခန်းကြီး53အငယ်30မှာပြောတယ်ဖះတခင်မရှိဟုတဲ့လူမိုက်ကြီးတဲ့ထင်တတ်ကြီးတဲ့ထို့တော့သူတို့ဒီတဲ့ဆွေးမြေ့ယိုရွရွတဲ့ဆက်စုပ်ဖွယ်တော့ဒုစရိုက်တို့ကိုပြုတ်တဲ့အမှုကိုပြုတော့သူတယောက်မှမရှိတဲ့ဒီမှာဘာတွေ့ရလဲဆိုလူမိုက်ဆိုတဲ့လူမျိုးလူတွေကဖះမရှိဘူးလို့သူတို့ကအမြဲတမ်းထင်တယ်ဒါကြောင့်မလို့သူတို့ကဒုစရိုက်တွေညှဉ်းညူးတဲ့အရာတွေကိုသူတို့အသက်တာထဲမှာလှုပ်ဆောင်တာဖြစ်ပါအဲ့ဒီကျမ်းစာထဲမှာဆိုရေးထားတယ် a fool said in his heart there is no god ပြောမယ်ဆိုရင်ယူတဲ့လူတွေမိုက်တဲ့လူတွေဖះမရှိဘူးတဲ့ငါစိတ်ကြိုက်အတိုင်းငါကြိုက်တာငါလုပ်မယ်ငါစိတ်ကူးရှေ့တိုင်းငါလုပ်မယ်ငါစိတ်ကနေသွားချင်တယ်ဆိုသွားမယ်ငါစိတ်ကလှုပ်ချင်တယ်ဆိုလှုပ်မယ်ငါစိတ်ကဒေါသထွက်တယ်ဆိုအခွင့်ပေးမယ်ဒီလိုမျိုးလူတွေကလူမိုက်တွေဖြစ်ပါတယ်အဲ့ကျွန်မဒီမှာရှေ့ညီကောင်မတွေနော်လူငယ်တွေကိုပြောပြချင်တယ်ကျွန်တော်တို့စိတ်ရဲ့အလိုကိုမလိုက်မိဖို့ကျွန်တော်တို့အထူးပြင်ဂရုစိုက်ဖို့လိုအပ်တာဖြစ်ပါတယ်ဒီနေ့ကျွန်တော်တို့ကလူငယ်ဖြစ်တဲ့ကြောင့်ကျွန်တော်တို့စိတ်ကိုကျွန်တော်အမြဲတမ်း control လုပ်ဖို့လိုအပ်တာဖြစ်ပါတယ်အာတငယ်ချင်းကနော် game ဆော့လို့ငါလည်းတနေ့ကို game ဆော့မယ်တငယ်ချင်းကနော်ပါတီဒီကလပ်တီသွားလို့ငါလည်းလိုက်သွားမယ်ကျွန်မပြောပြပြစေဒီမျိုးမကောင်းတဲ့အရာတွေကိုကျွန်တော်တို့ရှောင်ဖို့ရအတွက်လိုအပ်တာဖြစ်တယ်ကျွန်တော်တို့စိတ်အလိုမလိုက်ဘဲနဲ့ဖခင်အလိုတော်ကိုကျွန်တော်တို့လိုက်ဖို့လိုအပ်တာဖြစ်ပါတယ်အာမင်ကျမလည်းလူငယ်ဘဝတုန်းကနော်စဉ်းစားတယ်လောကကြီးမှာပျော်စရာတွေအများများတယ်ပတ်စံရှိတယ်ဆိုရင်တော့စားနိုင်တယ်တောက်နိုင်တယ်ဟုတ်လားဘာမဆိုဝယ်စားနိုင်တယ်နော်ကျမလည်းမလေးရှားရောက်လာအသက်18နှစ်မှာရောက်လာတာဖြစ်ပါတယ်နော်18မှာကျမအလုပ်လုပ်တဲ့အချိန်မှာလည်းလူငယ်ဖြစ်တဲ့အတွက်ကြောင့်မလို့လောကတချင်းတွေအမြဲနားထောင်တယ်နော်အားတဲ့အချိန်မှာဖုန်းတုံးတယ်ဒီလိုနေတဲ့အချိန်မှာတခါကြာရင်เนาะကျမဒီကျန်းစာကျောင်းတက်ဖို့ရတဲ့เนาะဖြစ်လာတဲ့အချိန်မှာကျမကျန်းစာကျောင်းတက်ဖို့ရတဲ့เนาะကျမဖះခေါ်တဲ့အချိန်မှာကျမစဉ်းစားတယ်ငါကျန်းစာကျောင်းကိုငါ3လတက်နိုင်ပါမလားเนาะလောကမှာပျော်စရာတလောက်များတာငါလောကတချင်းတွေငါဖြတ်နိုင်ပါမလားလို့ကျမเนาะတွေးမိတယ်ဒါပေမဲ့မိတ်ဆွေကျမကလေအဲ့လိုမျိုးတွေးနေပြီမဲ့လေကျမဖះကျောင်းသွားတယ်အဲ့ကျန်းစာကျောင်းကိုစတက်လိုက်တဲ့အချိန်မှာဖះတခင်ကကျမကိုအလိုလိုပြောင်းလဲပေးတာဖြစ်တယ်ဒါကြောင့်ဘာကိုကျမပြပြချင်ကျမတို့ကမလုံနိုင်ဘူးယနေ့ဒီလောကထဲကနေမထွက်လာနိုင်ဘူးလို့ကျမတို့စိတ်ကထင်ကောင်းထင်လိုက်မယ်ဒါပေမဲ့ဖះမျက်မှောက်တို့ထဲမှာကျမရောက်သွားတဲ့အချိန်မှာကျမတို့ကမဖြစ်နိုင်တဲ့အရာမလုံနိုင်တဲ့အရာကိုကျမတို့လုံနိုင်ရတဲ့အခွင့်ကိုဖះတခင်ကပေးတာဖြစ်ပါတယ်ဒါကြောင့်မိတ်ဆွေဒီနေ့တင့်ထဲမှာဒီနေ့ဘယ်လိုပြောမလဲစိတ်ထဲမှာဖះနဲ့ပတ်သက်ပြီးမှဖះအလိုလိုလိုက်နေလို့စိတ်ကူးကြည့်ပါတရားလိုက်နိုင်ရတဲ့အခွင့်ဖះတခင်တင့်ကိုပေးမှာဖြစ်ပါတယ်အာမင်အဲ့မှာနောက်တစ်ခုကျွန်မပြောပြချင်သေးရဲ့အဲ့ဒါကဘာလဲဆိုရင်တုတ်တန်ခန်းကြီးနော်18အငယ်1မှာပြောထားတယ်ဆိုမိုက်တော်သူမူကားတဲ့မိမိစိတ်သဘောကိုတဲ့ပြစရာအခွင့်မှတပါတဲ့အခြားသောအကြောင်းကြောင့်ဉာဏ်ပညာ၌မမွေ့လျော်တတ်တဲ့ဒီမှာပြောထားတယ်မိုက်တဲ့သူတွေကတဲ့နော်စိတ်သဘောကိုတဲ့
နော်စိတ်တဘောကိုတဲ့ပြစရာအခွင့်မှတပါအခြားအကြောင်းကြောင့်လည်းဉာဏ်ပညာနဲ့မမွေ့လျော်တဲ့မိုက်မဲတဲ့သူတွေကလေစိတ်အလိုလိုက်တယ်ခဏလေးကျွန်မပြောပြီးတော့နော်စိတ်ကိုဦးစားပေးတယ်ပြီးတော့ဉာဏ်ပညာနဲ့မမွေ့လျော်တတ်တဲ့သူတွေဖြစ်တယ်တုတ်တန်ချက်အခန်းကြီး18အငယ်6မှာလည်းသူကပြောထားတယ်မိုက်တော့တူဤနှုတ်တို့ဒီရန်တွေ့တက်ဤတူဤနှုတ်ဒီလည်းအပြစ်ဒဏ်ကိုတောင်းတက်ဤမိုက်တဲ့သူတွေရဲ့ပါဇက်ကလေဘာပြောလဲဆိုရိုင်းဆိုင်တဲ့အရာတွေကြမ်းကြုတ်တဲ့အရာတွေနော်သူများမကောင်းတဲ့အရာတွေပြီးရင်ဖျားပုံတော့မထင်ရှားမဲ့အပြောဆိုတွေကိုအမြင်နဲ့ပြောတာဖြစ်တယ်တယောက်နဲ့တယောက်ရန်ဖြစ်အောင်နော်ကိုယ့်ရဲ့ဒေါသတွေကိုနော်ပြတဲ့အရာတွေဒီအရာတွေကမိုက်မဲတဲ့သူရဲ့လုံရက်မိုက်မဲသူရဲ့အကျင့်လက္ခဏာတွေဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့လူငယ်တွေကျွန်တော်တို့ငယ်ရွယ်တဲ့အချိန်မှာကျွန်တော်တို့အသက်တာထဲမှာကျွန်တော်တို့ပြုပြင်ဖို့ပြောင်းလဲခြင်းနဲ့စိတ်ရှိဖို့လိုအပ်တာဖြစ်ပါတယ်လူငယ်တွေဆိုတာလေကျွန်တော်တို့ mix ဆွေအပေါင်းအသင်းကတိတ်အရေးကြီးတယ်ကျွန်တော်တို့လူငယ်တွေက mix ဆွေခေါင်းရင်ကျွန်တော်တို့လူကောင်းဖြစ်လာတာဖြစ်တယ်လူငယ်တွေက mix ဆွေမကောင်းတဲ့သူပေါင်းရင်မကောင်းတဲ့သူတိုင်းကျွန်တော်တို့ကဖြစ်တတ်တယ်နော်ကျွန်မလည်းအဲ့လိုပဲအသက်16နှစ်မှာကျွန်မအပြင်မှာလို့တဲ့ချိန်မှာအပြင်ကလောကလူနဲ့ပေါင်းတဲ့ချိန်မှာကျွန်မလည်းအရင်ဆဲတက်ခဲ့တာဖြစ်တယ်နော်အရင်တော့မဆဲတက်ဘူးသူတို့နဲ့ပေါင်းပြီးကျွန်မအရင်ဆဲတက်လာတာဖြစ်တယ်ဒါပေမဲ့ကျွန်မဖျားเจ้าကိုပြန်ရောက်တဲ့အချိန်နော်ကျွန်မအတင်းတော်မှာကျွန်မပါဝင်လာတဲ့အချိန်မှာဖျားเจ้าကဘယ်သူမှမဆဲဘူးဖြစ်တယ်နော်ကျွန်မတို့ဖျားเจ้าမှာရှိတဲ့လူတွေကဆက်လက်အရက်တွေလည်းမတောက်ကြဘယ်သူမှမဆဲတော့ကျွန်မအဲ့ဒီတိုင်းဝန်းမှာပြန်ပြီးကျင်လည်လာတဲ့အချိန်မှာကျွန်မအရင်ကဆဲတက်တဲ့အရာတွေဘယ်နှပျောက်လို့ပျောက်သွားမှမသိဘူးဖြစ်တယ်ပြီးအဲ့ဒီအရာကလည်းရှက်စရာဆိုတော့ကျွန်မမြင်လာတာဖြစ်တယ်ဒါကြောင့်ကျွန်မတို့ကအပေါင်းတင်းပေါင်းတဲ့အချိန်မှာကျွန်မတို့ရွေးချယ်ပြီးမှကျွန်မတို့ပေါင်းတင်းဖို့လိုအပ်တာဖြစ်ပါတယ်နော်အဲ့ဒီအရာကိုကျွန်မပြောပြချင်တယ်လူမိုက်တွေကအမြဲတမ်းစိတ်ကိုအလိုလိုက်စိတ်ကိုသူတို့ကမကင်တွယ်ဘူးစိတ်ကိုလည်းဖះကိုအုပ်ချုပ်ခွင့်မပေးဘူးကိုယ်အလိုလိုက်တဲ့အချိန်မှာဘဝကပျက်စီးကြတာဖြစ်တယ်ဒါပေမဲ့ဒီမှာဒီနေရာမှာကျွန်မမေးချင်တဲ့မေးခွန်းရှိတယ်ဒီမှာရှိတဲ့လူငယ်တွေကျွန်မမေးချင်တဲ့မေးခွန်းရှိတယ်အဲ့ဒါကဘာလဲဆိုဒီနေ့ကျွန်မတို့ကပညာရှိတဲ့လူလားကျွန်မတို့လူမိုက်လားဆိုတာကျွန်မတို့ပြန်ပြီးမှယနေ့ပြန်ပြီးဆင်ခြင်သုံးသပ်ဖို့ရန်အတွက်ဖြစ်တယ်အာမင်ဒီနေ့နော်ကျွန်မတို့ဒီစကားကအမြဲတမ်းပြောနေကြစကားဖြစ်တယ်တင်ပေါင်းတဲ့လူကိုကြည့်တင်ဘယ်သူဖြစ်လာမလဲဆိုတော့ကျွန်မတို့ကြည့်လို့ရတယ်ဟုတ်တယ်နော်အဲ့ဒါကျွန်မတို့ပေါင်းတင်နေတဲ့အပေါင်းတင်တွေကဘယ်လိုလူလဲကျွန်မတို့အမြဲတမ်းပြန်ပြီးစဉ်းစားဆင်ခြင်ဖို့လိုအပ်တယ်what is the difference between a wise man and a fool ပြောမယ်ဆိုရင်ပညာရှိတဲ့လူနဲ့ပညာမဲ့တဲ့လူပေါ့နော်လူမိုက်တွေကဘာတွေကွာခြားခြင်းရှိလဲနော်အမှတုတ်တန်ကျမ်းမှာရေးထားအရန်ကောင်းတယ်တို့ပါရေးထားတယ်ဆိုတုတ်တန်ခန်းကြီး30အငယ်23မှာရေးထားမိုက်တော်သူဒီအဖြစ်ပြုတ်ရတဲ့မွင့်လျော်တတ်ဤတဲ့နော်ဉာဏ်ကောင်းသောသူမူကစင်ချင်တတ်ဤတဲ့ဒီမှာဘာရေးထားဆိုမိုက်တဲ့သူတွေကတဲ့အဖြစ်ပြုတ်ရတဲ့မှာပျော်တယ်တဲ့ဖះကိုမသိဘူးစိတ်အလိုလိုက်တယ်နော်ဖះမရှိပါဘူးကွာဆိုတော့အဲ့လိုမျိုးလူတွေကဘာဖြစ်လဲဆိုအဲ့ဒီလောကအပျော်အပါးတွေထဲမှာမွေ့လျော်နေကြတာဖြစ်တယ်သူတို့အဲ့ဒီကနေထွက်လာခြင်းနဲ့စိတ်လည်းမရှိဘူးဖះမရှိဘူးငါကြိုက်တာငါလုပ်မယ်ဆိုပြီးမှအဲ့လိုလူမျိုးတွေဖြစ်တယ်ပြီးတော့ဉာဏ်ကောင်းသောတူမူကားတွေစင်ချင်တတ်၏တဲ့မိတ်ဆွေဒီကနေ့ကျမတို့လူငယ်တွေဆိုတာကျမတို့ကယနေ့စင်ချင်ဖို့လိုအပ်တာဖြစ်တယ်ကိုရှောက်နေတဲ့လမ်းကိုကျမတို့စင်ချင်ဖို့လိုအပ်တယ်ကိုတွေးနေတဲ့အတွေးတွေကိုကျမတို့စင်ချင်ဖို့လိုအပ်တယ်ကိုသွားလာလှုပ်ရှားနေတဲ့အရာတွေကိုကျမတို့အမြဲတမ်းစင်ချင်တတ်ဖို့လိုအပ်တာဖြစ်တယ်အင်္ဂလိပ်ကျမ်းစာမှာလည်းရေးထားတယ်နော်အရန်ကောင်းတာဖြစ်တယ်နော်အချို့ကျန်စည်းကလေးတွေကမြန်မာနဲ့ပတ်သက်ပြီးတိတ်မှနားမလဲဆိုအင်္ဂလိပ်လိုကျမအနည်းငယ်ဂျာညက်ပြီးမှကျမဖတ်ပြချင်တာဖြစ်တယ် doing wrong is fun for our food but living wisely bring pressure to the sensible တဲ့ဒီမှာရေးထားတယ်နော်အရန်ကောင်းတယ်နော်ပြောမယ်ဆိုရင်မိုက်တော်သူတွေကတဲ့အဖြစ်ပြူတာနဲ့မွေ့လျော်တယ်တဲ့ဉာဏ်ကောင်းတဲ့သူတွေကစင်ချင်တတ်တယ်တဲ့ living wise bring pressures to the sensible တဲ့စင်ချင်သုံးတတ်တဲ့သူဖြစ်တယ်အမားနဲ့အမှန်ကိုအမြဲတမ်းဒီနေ့အမားကိုရှောင်ပြီးမှအမှန်ကိုရွေးချယ်ပြီးအသက်ရှင်တတ်တဲ့သူဟာပညာရှိတဲ့သူတွေဖြစ်တယ်အာမင်အဲ့တော့လောကကြီးမှာကျမတို့ပေါ့နော်အသက်ရှင်တဲ့အချိန်မှာကျမတို့လူငယ်ဖြစ်တဲ့အချိန်မှာနော်အချိန်တိုင်းကျမတို့မိဘတွေအချိန်တိုင်းကျမတို့ညီကိုမောင်နှမကျမတို့ကိုထိတ်ခဲလုပ်ပေးမှာမဟုတ်ပါဘူးဒါပေမဲ့ကျမတို့ရဲ့အသက်တာထဲမှာဒီနေ့အမြဲတမ်းဘာလို့ဖို့လို့ဆိုနှုတ်ကပတ်တော်နဲ့အညီကျမတို့အသက်တာကိုဆင်ခြင်ပြီးမှကျမတို့အသက်ရှင်ဖို့လိုအပ်တာဖြစ်ပါတယ်နော်စီအာတယောက်ပြောမှုတဲ့စကားလေးကိုကျမအခုထိမှတ်မိတယ်ပေါ့နော်သူကဘာပြောဆိုမိတ်ဆွေအပေါင်းအသင်းနဲ့ပတ်သက်ပြီးသူပြောတဲ့အရာဖြစ်တယ်တရိစံတွေကိုကျမတို့ကြည့်မယ်ဆိုရင်နော်တရိစံကိုကျမတို့ကြည့်လေထဲမှာရှိတဲ့တရိစံတွေဥမာရွှေလင်းယုံတို့နော်ဇီးကွက်တို့နော်ပြီးတော့တခြားငှက်အမျိုးသားတွေဆိုရင်ငှက်အချင်းချင်းအုပ်စုလိုက်ဖွဲ့ပြီးနေတတ်ကြတာဖြစ်တယ်ကုန်းနေတတဝါတွေကြောင်နေဆိုနော်ကြောင်တွေနော်ပြီးရင်ဗလဲခွေးတွေကုန်းနေတတဝါဆိုလဲကုန်းနေတတဝါအချင်းချင်းပေါ့နော်အမျိုးပေါင်းဖော်ပြီးနေကြတယ်
ကိုအဖွဲနဲ့ကိုပဲနေကြတာဖြစ်တယ်ပြီးရင်ရင်းနေတဲ့ဟွာဆိုလဲနော်သူတို့ဟာနဲ့သူတို့ lake ဆို lake ခယူဆိုခယူသူတို့ဟာနဲ့သူတို့ပဲအဖွဲလိုက်နေကြတာဖြစ်တယ်လူကကြတော့ဒီနေ့ trace မဟုတ်ဖြစ်တယ်လူကကြတော့အပေါင်းတင်းနေအများကြီးနဲ့နေရတာဖြစ်တယ်နော်ကိုယ့်ရဲ့အကြောင်းမှာရှေ့တငယ်ချင်းတွေရှိတယ်နော်ကိုယ့်မှာဖျားเจ้าမှာရှေ့တငယ်ချင်းတွေရှိတယ်ကိုယ့်အပြင်မှာရှိတဲ့တငယ်ချင်းတွေရှိတယ်ပတ်ဝန်းကျင်မှာရှေ့တငယ်ချင်းတွေရှိတယ်ဒါကြောင့်အပြင်လောကမှာကျမတို့အသက်ရှင်တဲ့အချိန်မှာလူမျိုးမျိုးနဲ့ကျမတို့ကနော်ထိတွေ့ဆက်ဆံနေရတာဖြစ်တယ်ဒါကြောင့်ကျမဘာကိုပြပြချင်လဲဆိုကျမတို့အပြင်မှာနေတဲ့သူတွေနော်ကျမတို့ပြောမယ်ဆိုရင်ဒီမလေးရှားပေါ့နော်တခြားနိုင်ငံမှာနေတဲ့လူငယ်တော်များကတချို့အတော်နဲ့လာနေတဲ့လူရှိတယ်တချို့တွေအမတွေနဲ့လာနေတချို့ရတယ်အလုံးရတယ်ဆိုတော့ဘဒူးနဲ့မှအတော်အမတွေနဲ့မနေကိုယ့်အိမ်မှာကိုတယောက်တည်းနေနေတဲ့လူတွေရှိပါတယ်ဒါပေမဲ့ဒီအချိန်မှာကျမတို့ကဘာလို့ရမလဲဆိုကျမတို့ကတမာတတိနဲ့ကျမတို့မိတ်ဆွေတွေကိုပေါင်းတင်ဖို့လိုအပ်တာဖြစ်တယ်ကိုယ့်ရဲ့ပတ်ဝန်းကျင်ထဲမှာကိုယ့်တက်နှိမ်ပါတဲ့သူတွေကိုလည်းကျမတို့အမြဲတမ်းဆွဲခေါ်ဖို့ရတဲ့လိုအပ်တာဖြစ်တယ်ဒီနေ့ကောင်းတဲ့အရာနဲ့သူတို့ကိုတွေးဆောင်ဖို့လိုအပ်တာဖြစ်ပါတယ်ပြီးတော့ကိုယ်နဲ့ဒန်းတူရှိတဲ့အလွယ်လူတွေကိုလည်းကျမတို့ကနော်အားပေးရမယ်ဒန်းတူရှေ့လူတွေကိုလည်းကျမတို့နော်ဆွဲခေါ်ရမယ်နော်အတူတူနော်ကောင်းတဲ့လမ်းကိုရှောက်ဖွင့်နေကျမတို့နော်မိတ်ဆွေကောင်းတွေကိုကျမတို့ကိုယ်တိုင်ဖွဲ့ဖို့လိုအပ်တယ်ပြီးတော့ကိုယ်တိုင်လည်းသူတို့အပေါ်မှာမိတ်ဆွေကောင်းအနေနဲ့ကျမတို့အသက်ရှင်ပြဖို့လိုအပ်တာဖြစ်ပါတယ်ပြီးတော့နောက်လူတစ်မျိုးကပါလဲဆိုရင်ဒီနေ့ကိုယ့်ထက်မြင့်တဲ့လူကိုယ့်ထက်တာတဲ့လူကိုယ့်ထက်တက်ကြွတဲ့လူကိုယ့်ထက်ဖျားကိုချစ်တဲ့လူတွေကိုလည်းကျမတို့ကပေါင်းတင်ဆက်ဆံခြင်းနဲ့စိတ်ဆန္ဒရှိဖို့လိုအပ်တာဖြစ်တယ်အဲ့လိုလူတွေနောက်ကိုလည်းကျမတို့ကလိုက်တက်ဖို့လိုအပ်တာဖြစ်တယ်အာမင်ကျမတို့လူငယ်တွေဆိုတော့ကျမတို့အားကြရမယ့်သူရှိဖို့လိုအပ်တာဖြစ်ပါတယ်ကျမတို့တက်တာထဲမှာအားကြရမယ့်သူမရှိဘူးဆိုရင်ကျမတို့တက်တာဟာဒီနေ့ဆုံးရှုံးသွားမှာဖြစ်ပါတယ်ဒါကြောင့်ကျမတို့တက်တာထဲမှာဖျားလူတွေကိုကျမတို့အားကြဖို့လိုအပ်တယ်မှန်ကန်တဲ့အရာကိုလှုပ်ဆောင်နေတဲ့လူတွေကိုကျမတို့အားကြတတ်ဖို့လိုအပ်တာဖြစ်ပါတယ်အကြောင်းမိတ်ဆွေဒီကနေ့ကျမတို့လူရလို့ဖြစ်လာရင်ကျမတို့မိတ်ဆွေပေါ့နော်ပြောမယ်ဆိုရင်အောက်ကိုထက်နှိမ့်တဲ့လူကိုနဲ့ဒန်းတူကိုထက်အထက်မှာရှိတဲ့လူတွေအမျိုးမျိုးနဲ့ပေါင်းတင်ရတယ်အဲ့ဒီအချိန်မှာကျမတို့ကမိတ်ဆွေကောင်းတွေကိုရွေးချယ်ပြီးပေါင်းတင်ဖို့လိုအပ်တာဖြစ်တယ်လူတော်များကနော် best friends လို့ချင်ကြတယ်နော်လူတော်များကကောင်းတဲ့မိတ်ဆွေလို့ချင်ကြတယ်တစ်ခါခါမှလေးမိတ်ဆွေကောင်းတဲ့မိတ်ဆွေပဲမမျော်လင့်ပါနဲ့ကိုယ်တိုင်သူများကိုကောင်းတဲ့မိတ်ဆွေအဖြစ်ကျမတို့အသက်ရှင်ပြဖို့လိုအပ်တာဖြစ်တယ်နော်ကျမတို့လုတ်ပတ်တော်လည်းပြောပြီးသားဖြစ်တယ်ကိုနိုင်ပြုစီလို့ဒီဓမြအတိုင်းတူတပားနိုင်ပြုကြလို့တယ်အဲကြောင့်ကျမတို့လည်းသူများပေါ်မှာကောင်းတဲ့မိတ်ဆွေကျမတို့ကယနေ့ပြုဖို့လိုအပ်တာဖြစ်ပါတယ်လို့ပြောပြချင်တာဖြစ်တယ်နောက်ဆုံးအနေနဲ့ကျမပြောပြချင်တဲ့အရာတွေကဘာလဲဆိုရင်ကျမတို့လူတယောက်ရဲ့စိတ်၄မျိုးအကြောင်းဖြစ်တယ်ပေါ့နော်လူတယောက်ကစိတ်၄မျိုးရှိတယ်အဲ့ဒီစိတ်၄မျိုးထဲမှာကျမတို့ကဘယ်လိုမျိုးပုံစံနဲ့ကျမတို့အသက်ရှင်ရမလဲဆိုတော့ကျမတို့ကအမြဲတမ်းရွေးချယ်နေဖို့လိုအပ်တာဖြစ်ပါတယ်လူတယောက်ရဲ့စိတ်၄မျိုးပထမလူမျိုးတွေကဘာလဲဆိုတော့အလင်းထဲမှာနေပြီးမှနော်အလင်းထဲမှာပျော်မွေ့တဲ့သူဖြစ်တယ်ပြောမယ်ဆိုရင်ကောင်းတဲ့ပတ်ဝန်းကျင်ရှိရကောင်းတဲ့အတိုင်းအဝိုင်းရှိတယ်အဲ့ဒီမှာနေပြီးမှအဲ့ဒီမှာပဲကျင်လည်ပြီးပျော်မွေ့တဲ့သူတွေရှိပါတယ်နောက်တစ်ခုကဘာလဲဆိုအလင်းထဲမှာနေပြီးအမောင်ကိုသွားချင်တဲ့စိတ်ကြောင့်အမောင်ကိုရောက်သွားတဲ့လူတွေရှိတယ်တချို့တွေနော်အဲ့ဒါနော်ပျောက်တော့သားတဲ့သူဟုတ်လားအဖေအိမ်မှာနေတာအကောင်းပဲဖြစ်တယ်နော်ပစားစရာလည်းမလိုဘူးတောက်စရာလည်းပူစရာမလိုဘူးပေါ့ပပနဲ့နော်တကယ်ပဲကောင်းတဲ့နေရာမှာနေရပါမယ်သူ့ရဲ့စိတ်ကိုသူအလိုလိုက်တယ်နော်မကောင်းတဲ့အရာအပြင်လောကကိုပဲအားကြတယ်အပြင်လောကမှာပဲနေချင်းတဲ့ကြောင့်သူ့စိတ်ကိုလိုလိုက်တဲ့အချိန်မှာယနေ့သူဟာအမောင်ဘဝကိုရောက်သွားတာဖြစ်တယ်နောက်တစ်ခုကဘာလဲဆိုအမောင်ထဲမှာကျင်လဲပြီးမှအမောင်ထဲမှာပျော်တတ်တဲ့လူအချို့လူမျိုးတွေကနော်လောကမှာနော်ဒူးစရိုက်လုပ်တယ်အပျော်အပါးတွေနော်လောင်းကစားတွေလုပ်တယ်လူငယ်ဖြစ်ပေမဲ့နော်ဆက်လက်တောက်တဲ့အရက်တောက်တယ်ဒီအမောင်ထဲမှာနေပြီးမှအမောင်ထဲမှာပျော်နေတဲ့လူရှိနောက်ဆုံးလူကတော့ဘယ်လိုမျိုးလဲဆိုအမောင်ထဲမှာနေပြီးအလင်းကိုသွားချင်တဲ့စိတ်ကြောင့်နော်အလင်းကိုရောက်လာတဲ့သူဆိုရှိတာဖြစ်တယ်ကျမတို့လည်းအရင်တုန်းကနော်အဲ့လိုမျိုးလူပါပဲအမောင်ထဲမှာနေတဲ့သူတွေဖြစ်ပါတယ်နော်အလောကမှာနေတယ်လောကအပျော်ပါတိုင်းလုပ်တယ်လောကလူတွေလုပ်တိုင်းကျမတို့လိုက်လုပ်တယ်ဒါပေမဲ့ကျမတို့စိတ်ကနော်အလင်းကိုရောက်ချင်တဲ့စိတ်ကြောင့်ကျမတို့အလင်းကိုရောက်သွားကြတာဖြစ်တယ်ဒါကြောင့်ကျမဘာကိုပြပြချင်လဲကျမတို့လူငယ်တွေဒီနေ့ကျမတို့ရဲ့စိတ်ကိုကျမတို့အလိုမလိုက်ပဲနဲ့ဒီနေ့ပညာရှိနေကျမတို့တက်ရှင်ဖို့လိုအပ်တာဖြစ်ပါတယ်အာမင်ဒါကြောင့်ကျမတို့စိတ်၄မျိုးအလင်းထဲမှာနေပြီးအလင်းထဲမှာပျော်တဲ့လူရှိတယ်အလင်းထဲမှာနေပြီးမှအမောင်ကိုသွားချင်တဲ့လူရှိတယ်နော်အမောင်မှာနေပြီးအမောင်မှာပျော်နေတဲ့လူလည်းရှိတယ်အမောင်ထဲမှာအလင်းကိုသွားချင်တဲ့လူတွေရှိတာဖြစ်တယ်ဒီနေ့မိတ်ဆွေကျမတို့လူငယ်တွေကျမတို့ဒီနေ့ကျမပြန်ပြီးမှအားလုံးကိုပြပြချင်တယ်ကျမတို့ကဒီနေ့ကိုယ့်စိတ်ကိုအမြဲ control လုပ်ဖို့လိုအပ်တာဖြစ်တယ်ကိုယ့်စိတ်ကိုအမြဲထိန်းချုပ်ဖို့လိုအပ်တာဖြစ်တယ်ဒီနေ့လူငယ်ဖြစ်တဲ့အချိန်မှာကျမတို့စိတ်အလိုတိုင်းကျမတို့အသက်မရှင်ဘဲနဲ့ဖခင်အလိုတိုင်းတက်ရှင်ဖို့လိုအပ်တာဖြစ်ပါတယ်အာမင်ဒါကြောင့်ဒီမှာရှေ့ညီကိုမောင်မတွေကိုကျမနောက်ဆုံးအနေနဲ့ပြန်ပြီးမှ review ပေါ့နော်ပြန်ပြီးမှကျမပြန်ပြောပြသွားခြင်းတဲ့အရာကပါလဲနော်လူငယ်ဆိုဘဝမှာတစ်ခါပဲရတာဖြစ်တယ်အဲ့ဒီလူငယ်ဘဝမှာကျမတို့ဘယ်လိုမျိုးအသက်ရှင်မလဲဆိုတော့
ဆိုတာအရာကိုကျွန်တော်ပြန်ပြီးစဉ်းစားဖို့လိုအပ်တယ်ပြီးတော့ပညာရှိဆိုတဲ့လူတွေကဘယ်လိုမျိုးလူတွေလဲဖះကိုကြောက်ရတဲ့သူဖြစ်တယ်ပြီးတော့နောက်တစ်ခုကဘာလဲဆိုရင်အစိုးထဲမှာပဲဘဝကိုအရှုံးမပေးဘဲနဲ့ယနေ့အကောင်းအဖြစ်ယနေ့အဲ့ဒီဆုံးရှုံးနေဘဝကိုအကောင်းအဖြစ်ပြန်ပြီးအနိုင်ယူတဲ့သူဖြစ်ပါတယ်ပြီးတော့ကျွန်မပြန်ပြီးတတိယစေခြင်းနဲ့ဒန်ယေလဟာလူငယ်ပါယနေ့သူများတိုင်းမှာကျွန်နေနဲ့အလုပ်လုပ်ရတဲ့သူကမိဘတွေမရှိပါဘူးယနေ့လခစားရတဲ့သူမဟုတ်ဒါပေမဲ့သူဟာညဉ့်ညံတဲ့အရာသူ့တက်တာထဲမှာယနေ့သူအခွင့်မပေးဘူးမတုံးဆောင်တဲ့အတွက်ကြောင့်သူဟာဖះခင်ရဲ့ကောင်းကြီးပေးခြင်းကိုခံရတာဖြစ်တယ်ယနေ့ဒန်ယေလဟာယနေ့တိုင်းတစ်ပါးမှာကျွန်နေနဲ့ယနေ့အသက်ရှင်နေရပေမဲ့ယနေ့အသက်30ကျော်သွားတဲ့အချိန်မှာသူဟာတိုင်းပြည်ရဲ့ဝင်ကြီးချုပ်နော်အနေနဲ့ယနေ့တကယ်ပဲအမှုတော်ဆောင်ရတဲ့သူနော်ပြန်ပြီးဖြစ်လာတာဖြစ်ပါတယ်ယနေ့ပညာမဲ့တဲ့သူကဘယ်လိုမျိုးလဲဆိုတော့ဖះမရှိဘူးဆိုပြီးကြိုက်တယ်လို့နေတယ်ကြိုက်တယ်လို့သွားတယ်စိတ်အလိုလိုက်တယ်ငါဘွားကရှုံးပြီးသားပါငါဘွားကဒီလိုပဲဆိုပြီးမှဖြစ်တယ်လို့ပေါ့ပေါ့ပြက်ပြက်နေတဲ့သူတွေเนาะအဲ့လိုမျိုးလူတွေကဘာလဲဆိုရင်မိုက်မဲတဲ့သူတွေဖြစ်တယ်ဒီကနေ့ကျမတို့ကမိုက်မဲသူမဖြစ်ဘဲနဲ့ပညာရှိတော်သူဖြစ်ဖို့လိုအပ်တာဖြစ်ပါတယ်ပညာရှိတဲ့သူတွေကအမြဲတမ်းကိုသွားတဲ့လမ်းကိုအမြဲတမ်းဆင်ခြင်တတ်တာဖြစ်တယ်ကျမတို့တတ်တာထဲမှာဒီနေ့နေစပြီးကျမတို့ဘလို့အသက်ရှင်မလဲပညာရှိတဲ့ပုံစံနဲ့အသက်ရှင်မလားဒီနေ့မိုက်မဲတဲ့သူပုံစံနဲ့ကျမတို့အသက်ရှင်မလားဒီနေ့ပညာရှိတဲ့သူကဒီနေ့ကိုသွားတဲ့လမ်းကိုဆင်ခြင်တတ်တာဖြစ်တယ်အမှားအမှန်ကိုခွဲခြားပြီးမှဒီနေ့အသက်ရှင်တတ်တာဖြစ်တယ်ပညာမဲ့တဲ့သူကကိုသွားတဲ့လမ်းကိုမဆင်ခြင်ဘူးပေါ့ပေါ့ပြက်ပြက်အသက်ရှင်တယ်ဒီနေ့ဘဝကိုစိတ်အလိုလိုက်ပြီးမှဒီနေ့အသက်ရှင်တဲ့သူတွေဖြစ်တယ်ဒီကနေ့ကျမဒီမှာရှိနေကိုမအားပေးပြစေကျမတို့လူငယ်တွေဒီနေ့ဖះကိုကျမတို့ချစ်တဲ့စိတ်နဲ့အသက်ရှင်ရအောင်ပညာရှိတဲ့ပုံစံနဲ့အသက်ရှင်ရအောင်ဒီနေ့ပညာမဲ့တဲ့လူမဟုတ်ဘဲပညာရှိကဲ့သို့သောပုံစံနဲ့ကျမတို့အသက်ရှင်နေဆိုရင်ကျမတို့အားဖြင့်ကျမတို့မိသားစုတွေဝမ်းမြောက်ရမှာဖြစ်တယ်ကျမတို့အားဖြင့်ဒီနေ့ကျမတို့ရဲ့ညီကိုမောင်နှမတွေကျမတို့အဖေမေတွေနော် proud ဖြစ်ရမှာဖြစ်တယ်ကျမတို့အားဖြင့်ကျမတို့ရဲ့မြို့တွေကျမတို့ရွာတွေကဒီနေ့ဂုဏ်ယူရမှာဖြစ်တယ်ကျမတို့ကတိုင်းနဲ့ပြည်နယ်ကဘာကိုပြန်လေပြီးကောင်းချီးဖြစ်စေတဲ့သူဖြစ်မှာဖြစ်တယ်ကျွန်တော်မိတ်ဆွေကျမတို့အသက်ငယ်တဲ့အချိန်မှာတော့မှကိုယ့်ရဲ့စိတ်ကိုကျမတို့မထိန်ချုပ်နိုင်ဘူးကိုယ့်ရဲ့ဇာတိနော်ကျမတို့စိတ်ကိုကျမတို့အလိုလိုက်ခဲ့မယ်ဆိုကျမတို့ရှုံးသွားမှာဖြစ်တယ်တို့လူငယ်ဖြစ်တဲ့အချိန်မှာကျမတို့ရဲ့စိတ်ကိုအမြဲတမ်းထိန်ချုပ်ဖို့လိုအပ်တယ်ဖះစကားကိုနားထောင်ဖို့လိုအပ်တယ်ဒီနေ့ကိုယ့်စိတ်ကိုကိုယ်အလိုမလိုက်ပဲနဲ့ဖះအလိုကိုလိုက်တဲ့ပြီးမှအသက်ရှင်နေဆိုရင်ဒီနေ့တင်ဟာပညာရှိတဲ့သူဖြစ်မှာဖြစ်တယ်မိတ်ဆွေတကြောင်တင်သွားနေတဲ့အရာတင်ပြောနေတဲ့အရာတင်ပြုမှုချင့်ချင်တဲ့အရာအားလုံးကိုဒီနေ့ပြန်ဆင်ခြင်ပါလို့အားလုံးကိုတိုက်တွန်းခေါ်အားပေးချင်တာဖြစ်ပါတယ်အားလုံးပေါ်မှာဖះရှင်ထူကောင်းကြီးပေးပါစေ